အခုလိုမျိုး final တက်သွားတယ်ဆိုတဲ့အခါကျတော့တော်တော်လေးတော့သဘောကျတယ်ပေါ့သဘောကျဝမ်းသာတယ်ပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့အဲလီယိုနယ်မက်ဆီနဲ့ခရစ်စတီယာနိုရိုနယ်ဒိုကိုတကယ်ပြောရလို့ရှိရင်ဗျာဒါကျွန်တော်တို့ကကံကောင်းနေပြောရမှာပေါ့နော်ဒီလိုကစားအမမျိုးကိုကျွန်တော်မျက်ဝါးချင်ရင်တွေ့ရတာသူတို့ကစားခဲ့သမျှပွဲစဉ်တွေတော်တော်များတိုင်းကိုကျွန်တော်တို့အနေနဲ့စောင့်ကြည့်ခဲ့ရတာသူတို့ရဲ့စွမ်းဆောင်ရည်ကောင်းတွေကျွန်တော်တွေ့ခဲ့ရတာဆိုတဲ့အခါကျတော့ဖြည်းဖြည်းချင်းနဲ့ကစားအမဘဝနေဝင်ချင်းဖြည်းဖြည်းချင်းနှီးလာတဲ့အခါမှာဒါမျိုးသိတယ်မလားအကောင်းဆုံးတွေကိုပိုင်ဆိုင်စေချင်ကြတော့ဗျာကျွန်တော်တို့ဆိုတာကဆိုတော့အခုလိုမျိုးလီယိုနယ်မက်ဆီအနေနဲ့ဒီကမ္ဘာဖလားဖိုင်နယ်ကိုတက်သွားတယ်ဆိုတော့လေတော်တော်ဝမ်းသာတယ်ပေါ့တိရမညီကလို့ဆိုလို့ချင်းတိမှာပါဒါဝေချလောင်းနေပိုင်မှာလေပေါ့တွေ့ရမှာပါပွဲပြီးသုံးသက်ချက်ဒီပါဒါပေမဲ့လူပြောလို့ဆိုတဲ့ကဘာလို့လဲဆိုတော့ကျွန်တော်တို့အတိအမှန်ဒီဒိုကြီးတို့ဆိုလို့ချင်းလည်းပဲကမ္ဘာဖလားရပူတယ်ဒိုနယ်ဂျင်တို့ကမ္ဘာဖလားရပူတယ်ကျွန်တော်တို့နော်ဒီအများကြီးပဲကမ္ဘာဖလားရမှာမာရာဒိုနာတို့ပီလီတို့တိတယ်မလားဒါမျိုးကစားမားတွေကမ္ဘာဖလားရပူနေတဲ့အချိန်မှာကျွန်တော်ခရစ်စတီယာနိုရိုနယ်ဒိုနဲ့လီယိုနယ်မက်ဆီတို့ကကမ္ဘာဖလားမရဘူးဆိုတဲ့အခါကျတော့အဲ့ဒါကြီးကကွက်လက်ကြီးလိုလိုဖြစ်နေတာပေါ့ဒါရိုနယ်ဒိုကတော့စောစောစီးစီးဆိုသလိုဒီသူကတော့ထွက်သွားရတယ်ပေါ့နော်မော်ရိုကိုကိုရှုံးပြီးတော့သူတို့အသင်းကတော့ထွက်သွားရတယ်ဒါပေမဲ့လီယိုနယ်မက်ဆီကတော့နောက်ဆုံးဖိုင်နယ်အထိတက်တယ်ပေါ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်တို့လေးသဘောကျမယ်တကယ်လေးရားလေးရားစီခြင်းနေပေါ့ဘာကြောင့်အဲ့လိုပြောရလဲဆိုတော့ဟိုကျွန်တော်ခုနကရှိမှပြောခဲ့တယ်လို့ပဲသူတို့ရဲ့ကွက်လက်ကြီးဖြစ်နေတာဗျာဒီကမ္ဘာဖလားဆိုတာကအကြီးမားဆုံးစုစည်းဖြစ်တယ်လို့အကြီးမားဆုံးအောင်ပွဲဖြစ်တယ်လို့အလစ်လက်ဆုံးအရာကြီးလေးဖြစ်နေတယ်ဆိုတဲ့အခါကျတော့2014တုန်းကလည်းမက်ဆီတို့ဘာတို့ကလက်တကမ်းလူကနေဂျာမနီထံလက်လွတ်ခဲ့ရဘူးလေဆိုတော့ဒီတစ်ခါတော့ရားစီခြင်းနေပေါ့တကယ်တမ်းပြောရင်အခုလက်ရှိလည်းသူတို့ဘူလူဘဲကိုတက်သွားပြီပေါ့ဒါပေမဲ့ဗျာဘာဖြစ်လဲဆိုတော့တောင်းနေတယောက်တော့သိတယ်မလားဟိုခံယူချက်ချင်းတို့ဟိုကိုကြိုက်တဲ့ကစားမားချင်းတို့မတူကြဘူးပေါ့ဟိုဘာလို့လဲဆိုတော့ကျွန်တော်တို့ဒီလီယိုနယ်မက်ဆီကတက်သွားတဲ့အခါကျတော့တချို့တော့ရိုနယ်ဒိုကိုသိတယ်မလားပြောလာကြတယ်ပေါ့နောက်ဆုံးတော့မင်းတို့သိရပြီမလားပေါ့သိတယ်မလားတကြအိုကြီးထွက်သွားပြီးတော့ငါတို့စိတ်အစိတ်ကတော့ရှိနေသေးတယ်ပေါ့မင်းတို့စိတ်တူကြီးကတော့ထွက်သွားပြီပေါ့နော်အရင်ကောင်မှရှိနေတဲ့ကစားမားဟိုငါတို့သိတယ်မလားဗာလဲလီယိုနယ်မက်ဆီနဲ့လာရှင်နေရသေးရပါ냐ပါ냐ဒီလိုမျိုးပြောတဲ့အခါကျတော့ဒီစိတ်တော့မကောင်းမိဘူးပေါ့နော်သိတာဟိုသူတပင်းကိုယ့်ရဲ့ Facebook account ထဲမှာကိုယ့်ရဲ့ဒီ social ထဲမှာကိုကအဲ့လိုလူမျိုးကြီးရှိနေကြတာပေါ့ဒါဟာလဲသူတို့ရဲ့ခံယူချက်သူတို့ရဲ့ပြောပိုင်ခွင့်ကိုပြဿနာကဗာလဲဆိုတော့ဒီကစားမားနှစ်ယောက်ကိုကျွန်တော်တို့ကြည့်လာပြီးတဲ့အနေထားမျိုးဒီမှာဟိုဒါမျိုးအပြောခံရတာတော့စိတ်တော့မကောင်းဘူးဒီကနေ့ပြောလို့ရှိရင်။ဘာကြောင့်လဲဆိုတော့ဘယ်လိုလဲခရစ်စတီယာနိုရိုနယ်ဒိုရဲ့ပြောရမယ်အခုလက်ရှိမှာဆိုလို့ရှိရင်ဒါနှစ်ယောက်စလုံးကနေဝင်ချိန်ကိုဖြည်းဖြည်းချင်းနှီးလာပြီဗျ။အဲ့ဒီတည်းကမှမက်ဆီကလက်ရှိချိန်ကြီးအကောင်းဆုံးနေပိုင်ဆိုင်နေပြီးတော့တယောက်ကမပိုင်ဆိုင်ရဘူးဆိုတဲ့အခါကျတော့ဒီကနေ့ပြောရင်စိတ်တော့မကောင်းဘူးပေါ့။ဒါညူရိုတိတဲ့တိုင်းပဲကျွန်တော်တို့ကမန်ချက်စတာနဲ့အသင်းပရိသတ်တွေဆိုတဲ့အခါကျတော့တကယ်တကယ်ငယ်ကတုန်းကကြည်လာတဲ့အခါမှာခရစ်စတီယာနိုရိုနယ်ဒိုကိုသဘောကျပြီးတော့ကျွန်တော်ကစားကြည့်ခဲ့တာများတယ်ဘူး။အဲ့လိုမျိုးဆိုတဲ့အခါကျတော့နယ်ပယ်ပေါင်းစုံမှာအောင်မြင်ပြီးတော့နောက်ဆုံးကစားမားဘဝနေဝင်ချိန်မှာဒီအောင်မြင်မှုတွေနဲ့ဖြည်းဖြည်းချင်းဝေးကွာလာတဲ့အခါဟိုဘယ်လိုပြောလို့ပုံမှန်ကစားခွင့်တော့မှမရတော့ပေနဲ့ဒါအရန်ကုန်မှာပို့ခံလာတဲ့အခါမျိုးတွေမှာကြည့်ရတာဒါမှမဟုတ်မြင်ရတာတော့သိတယ်မလားစိတ်မကောင်းဘူးပေါ့ခါတိုင်းဆိုလို့ချင်းဒီကစားမားတွေကအရန်ကုန်ကထလာရင်တောင်မှပွဲရဲ့အဖြေကိုသူတို့ဝင်ကစားသွားတဲ့မိနစ်နာရီဝက်အတွင်းမိနစ်20အတွင်းမှာပွဲအဖြေကိုပြောင်းလဲသွားနိုင်တဲ့သူတွေကိုသိတယ်မလားအဲ့လိုမျိုးဆိုတဲ့အခါကျတော့အဲ့လိုအနေထားတွေကနေပြီးတော့အခုလိုမျိုးလူတွေဟာပြောရအောင်ဆိုတဲ့အခါကျတော့အရန်ပြောလို့ကြောင်တဲ့တယောက်ဗျာဒီအမြင်မတူဘူးဆိုပေမဲ့အရန် toxic fan တဲ့ fan တွေကြာရှိတယ်ဗျာတိလာလီယိုနယ်မက်ဆီ fan တွေမှာပဲဖြစ်ဖြစ်ဒါခရစ်စတီယာနိုရိုနယ်ဒို fan တွေမှာပဲဖြစ်ဖြစ်ဒါအသင်းကိုအားပေးတဲ့သူတွေထဲမှာပဲဖြစ်ဖြစ်အဲ့လိုမျိုး fan တွေကရှိပြီးသားပါအဲ့လိုမျိုးပြောတော့စိတ်တော့မကောင်းဘူးဗောခရစ်စတီယာနိုရိုနယ်ဒိုရဲ့နေဝင်ချိန်ကဒီမှာလှလှပပဖြစ်သွားဖို့အတွက်နော်အချိန်ကြီးမကောင်းပါဘူးလားဗောဒါမက်ဆီလက်ရှိမှာအကောင်းဆုံးခြေသွန်းပြနေတာကဒါဒါကျွန်တော်တို့ပြည်သက်တွေတွေဒါဝမ်းသာမယ်ရာဘာလို့လဲမဲခရစ်စတီယာနိုရိုနယ်ဒိုပြည်သက်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒါဝမ်းသာမယ်ရာမျိုးဘာလို့လဲဆိုတော့ဒီလိုကစားမမျိုးကြီးညီကိုတို့လက်ရှိရှိမှာဆက်တွေ့ရဖို့ကမလွယ်တော့ဘူးပြည်တယ်ဘာလို့လဲဆိုတော့ဘာလို့လဲဆိုတော့သူတို့လုံနှစ်ယောက်လုံပြထားတဲ့အရာကြီးကကျွန်တော်တို့ဆက်တွေ့ဖို့မလွယ်တော့ဘူးပြစဉ်းစားကြည့်ပါကျွန်တော်တို့ဒီလက်ရှိကီလီယန်ဘာပေအာလင်းဟာလန်ဒါမျိုးကစားမတွေပေါ်လာတဲ့ဒါပေမဲ့သူတို့လိုအောင်မြင်မှုသူတို့လိုစွမ်းဆောင်ရည်တွေပြောက်ဖို့ဆိုတာမလွယ်ပါဘူးပြည်တယ်မလားအဲ့လိုတွေကမှကျွန်တော်တို့ရိုနယ်ဒိုရဲ့ဇသိန်းနေဝင်ဇသိန်းကတိတ်မလာဘူးဗောနော်မလာတဲ့အခါကျတော့အရင်ပြောခံနေကတော်တော်စိတ်မကောင်းဖြစ်မိတယ်။ဒီကျွန်တော်ကတော့ညီကလို့တိမာပါဒါမန်ချက်စတာနဲ့ပရိသတ်ဆိုတဲ့အခါကျတော့ယူနိုက်တက်နဲ့ရိုနယ်ဒိုရဲ့အကြောင်းအရာကိုရှင်လာလို့ခင်ကျွန်တော်ကယူနိုက်တက်ကိုပဲအမြဲတမ်းပြောပြရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကယူနိုက်တက်ပရိသတ်ကိုအဲမဲ့လီယိုနယ်မက်ဆီနဲ့ရိုနယ်ဒိုရှင်လာတဲ့အခါမှာဆိုလို့ရှိရင်တော့နှစ်ယောက်စလုံးကအကောင်းဆုံးနေပိုင်ဆိုင်နေဘာလို့ကျွန်တော်တို့ကိုယ်တိုင်ကဒင်ဟူကို idolize ပြီးလောက်ထားတဲ့သူတွေဆိုတော့တခြားတော်တော်များများလိုမျိုးယူနိုက်တက်စီတို့မဟုတ်ခရစ်စတီယာနိုရိုနယ်ဒိုအဲ့လိုတော့မဟုတ်ဘူးပေါ့တိုးတော်လည်းပဲယူနိုက်တက်အသင်းရဲ့ပရိသတ်တွေဆိုတဲ့အခါကျတော့ရိုနယ်ဒိုကိုတနည်းမဟုတ်တနည်းတော့အများကြီးပို့ပြီးတော့ပြီးတယ်မလားဒီဘယ်လိုပြောလို့ဆိုတော့အခါကျတော့သဘောကျတဲ့နေရာမှာပါတယ်ပေါ့ဒီထဲမှာအခုလိုမျိုးဖြစ်လာတော့စိတ်မကောင်းဘူးပေါ့ဗျာလူတွေရဲ့ပါဇက်ထဲမှာစိတ်အတူတူဘာလို့ပြောခဲ့ဒီကစားမားတွေလုတ်ပြလာခဲ့တာကိုကြည်ုံသိတယ်မလားဘယ်လိုပြောလို့လီယိုနယ်မက်ဆီနဲ့ OK ခရစ်စတီယာနိုရိုနယ်ဒိုရှင်တဲ့အခါမှာကိုကြိုက်တဲ့လူကတော့ကို idol ပေါ့ပြီးတယ်မလားအဲ့မျိုးပြောချင်တာဗျာလက်ရှိမှာတော့လီယိုနယ်မက်ဆီကောင်းနေလို့ပြည်မလားကိုကရိုနယ်ဒိုပြည့်တဲ့ဖြစ်တဲ့အာမက်ဆီကဘာညာဘာညာတော့ပြောလို့မရအောင်တကယ်ကောင်းနေတာပဲလေ
အဲ့ဒါမလားအောက်ကတော့မက်ဆီဖန်ဖြစ်နေလို့ဆိုပြီးတော့လက်ရှိမှာခရစ်စတီယာနိုရိုနိုရုံးကန်နေရတာတွေကိုသွားပြီးတော့စေတူပါညာသွားပြောတာတွေကမြင်ရတာတွေကဝန်းနေဘူးတော့ကောင်းနေပြတကယ်ပြောတာ။ရောနေရတဲ့ရောဆိုးတယ်။အဲ့လိုကျွန်တော်စိတ်မကောင်းဖြစ်စရာပေါ့။ဟိုကျွန်တော်တို့တော့တော့ပြီးတယ်မလားအဲ့လိုမျိုးမရှိပါဘူး။အဲ့ဒါညီတို့ဟိုဝါကားကြည့်ဘူးလားမသိဘူး။ကျွန်တော်ဗိုက်ကင်းကားကြည့်
ဒီမလားဒီပြောမလို့ဆိုတဲ့အခါကျတော့ဒီလူတွေအားလုံးကနော်မိကြိုက်တာပြောလို့ရတယ်ပေါ့ဒီတယ်မလားဒါပေမဲ့သူကနောက်ဆုံးနဲ့လူသားတစ်ယောက်ပဲပေါ့နော်ဒီလူသားတစ်ယောက်ကိုမှကျွန်တော်အိမ်မက်ဒီအများကြီးရှိတဲ့သူနဲ့ကြာရှုံးမှုတွေကိုအများကြီးရင်ဆိုင်ခဲ့ရဘူးတဲ့သူပေါ့အဲ့မဲ့ဒီတယ်မလားကြာရှုံးမှုတွေကိုဘေးခဏဖယ်ထားလိုက်ပြီဆိုလို့ရှိရင်သူကသူ့အတွက်တော့သူ့ဖေရကနာဟာသူ့အ
ตัวสวนสองมีเดียจันรุ่งเงี้ยรุ่งอาลุมอยู่มีนี่จะชีวิตมันอยู่ดีมีนี่จะสวนสองมีอยู่ดีจันรุ่งไม่ตุยยาวไปไหมเรนรู้ว่าน้องสาวเนาะดีเดี๋ยวมันจะชอบไปได้ดีเดี๋ยวแต่เฟรนด์พี่นี่เดี๋ยวไอรูพี่นี่เดี๋ยวด้วยไอรูก็เสียบีรูพี่นี่ออกมาไหมดีเดี๋ยวมันละแล้วสิเชื่อมาจะชอบนารีบารีซาร่าจังจะชอบนารีบารีก็รวยรู้สิตัวมันพี่นายมุสุเรียจาริกุมีอะไรลูกพี่นายเงี้ยดีตุยยาวไปยะตัวรู้ยังรู้ยูเนมัสีรู้ยูนิท
mudi, set disciplines, si mudi, discipline si mudi, damuri ga, amyai, jenuh ni ni, tiada mula. Nesen, nirai, tiada mula. Jenuh ni ni dah, sedu ni dekuk jauh jadi. Tahu di China ni kita suram juga, amyai tu boleh jauh kau ni, bukan? Ajar, ulasih cima blue jah show ni bazi, tiada mula. Jenuh, eri jah show mudi ku pelai, Christian orang ni ruah, jenuh dua lor, lomba tiada mula. Kau nunggu zaman dia opie, si ni sebab. Dah lepas si Malu ni Messi ku cobi doh ha Messi yang makan mungaru doh nak duga kau nak suruh pengsan mium hau buat no lepas si Messi ka aku cini kau ni doh me dah lepas si jenar doh Messi ye ya yumuri piada thamuri ku jenar ni lewan dah mabe me doh nak beri dah makaru bawa pini pini ame naya minaya mabe baru lepas doh Messi lepas si ye dah me yau piya tungsen yang ane pi pini pisi tiada mula Messi jodoh dek zamari cibya ramu minyak cibya mui piada ni dah dah ulah jenar doh minaya mabe baru lepas doh jenar orang jodoh piada doh jenar doh Sisa biro dalam kezaman ni, siapa ni dalam itu miara mampu bawa. Nasro, lesi ma kebab pelajar ma di dalam la, lusi amis itu bolong buat haji je duduk rumah miara ha, ngaruh seisi je, di dalam la, dalam uri biro la jaya. Kalau si jenar ini ni, tarikh lima ma miara itu la, one is jawab ya. Cepat bari bolong uri sepi umur ram tiu boli, tapi me kena kau lupa Christian orang ni ruah. Jauh beri dari dua roda, idolize lalu darah biru dah. Mimi aku lumiu jauh umur ibu berusia ni, betul kan? Tiada mula di idol biru sebiru sini umah boleh.